အင်္ဂလန်အသင်းကိုအနိုင်ရခဲ့တဲ့အမျိုးသမီးကမ္ဘာဖလားပြိုင်ပွဲပိုလူပွဲမှာစပိန်အသင်းအတွက်အဖိုးတန်အနိုင်ဂိုးသွင်းယူပေးခဲ့တဲ့အသင်းကောင်းဆောင်ကာမိုနာဟာပွဲပြီးမှာဖခင်ဖြစ်သူကွယ်လွန်နာကိုတရှိခဲ့ရတာဖြစ်ပါတယ်။ကာမိုနာရဲ့မိသားစုတွေနဲ့တငယ်ချင်းတွေဟာသူမကမ္ဘာဖလားပိုလူပွဲကိုအာရုံစိုက်နိုင်စေဖို့အတွက်သူမကိုမပြောပြဖို့ဆုံးဖြတ်ခဲ့တာလို့စပိန်မီဒီယာ Relevo ကဖော်ပြထားပါတယ်။အသက်23နှစ်အရွယ်ရှိကာမိုနာရဲ့ဖခင်ဟာကာလကြာရှည်နာမကျန်းဖြစ်နေတာဖြစ်ပြီးဩဂုတ်18ရက်ကကွယ်လွန်ခဲ့တာလို့သိရပါတယ်။ကာမိုနာရဲ့မိခင်နဲ့ညီအကိုတို့ရာကမ္ဘာဖလားအုပ်စုအဆင့်ပွဲစဉ်တွေမှာသူမကိုအားပေးဖို့နယူးဇီလန်ကိုလိုက်ပါခဲ့ပေမဲ့စပိန်ကိုအလင်းအမြန်ပြန်ခဲ့ရတာပါ။ဒါပေမဲ့သူတို့တွေဟာကာမိုနာကိုအပြည့်အဝအားပေးဖို့အတွက်ဘောလူပွဲကစားမယ်။ဩစတြေးလျကိုပြန်လည်ရောက်ရှိလာခဲ့တာဖြစ်ပါတယ်။ကာမိုနာဟာဘောလူပွဲမှာအင်္ဂလန်အသင်းဘက်ကိုစပိန်အသင်းအတွက်တလုံးတည်းသောအနိုင်ကိုသွင်းယူခဲ့ပြီးနိုင်ငံအသင်းကိုပထမဆုံးအမျိုးသမီးကမ္ဘာဖလားချန်ပီယံဆုကိုရယူပေးနိုင်ခဲ့တာပါ။စပိန်ဘောလုံးအဖွဲ့ချုပ်ကကာမိုနာရဲ့ဖခင်ကွယ်လွန်တာကိုကြင်ညာခဲ့ရတဲ့အတွက်အလွန်ဝမ်းနည်းမိပါတယ်။ကမ္ဘာဖလားဘောလူပွဲအပြီးမှာကစားသမားဟာစိတ်မကောင်းစရာတဲ့တင်းကိုကြားသိခဲ့ရပါတယ်။ကာမိုနာကစပိန်ဘောလုံးရဲ့တမိုင်းကြောင်းမှာပဲလို့ရေးသားဖော်ပြခဲ့တာဖြစ်ပါတယ်။ကာမိုနာကတော့ထူးခြားတဲ့အရာကိုအောင်မြင်နိုင်ဖို့အတွက်အဖေကခွန်အားတွေပေးနေတယ်ဆိုတာကိုသိပါတယ်။အဖေကျမကိုကြည့်ပြီးဂုဏ်ယူနေမယ်ဆိုတာကိုသိပါတယ်။ငင်းချင်းစွာအနားယူပါအဖေလို့ဆိုရှယ်မီဒီယာမှာရေးသားခဲ့တာပါ။ရီယန်နောက်ကလူကာမိုနာဟာစပိန်လက်ရွေးစင်အသင်းအတွက်22ပွဲပါဝင်ကစားထားပြီးသုံးဂိုးသွင်းယူထားပါတယ်။